คอาลงมิงลาวะสรอฉันเอาเผื่อจีเยดิโลเซนต์ตุ้ยบีสรอฉันเอาอาลงบาลงมันเลยสรออาลงตีวีซ่านี่มาวะเนาะโหบาเลยสรอทีนี้เราฉันเอาบาเผื่อมันเลยสรุสิยินนะวะเนาะสรอฮะบาเผื่อสอ iPhone 12 Pro นี่ review ให้เลย stay home ဆိုတော့သူကဖုန်းလာမတောင်းလာဖြစ်ဘူး iPhone อ่ะတောင်းมาဆိုကျွန်တော်တို့ဟို page နဲ့ဟို Messenger မှာလေကျွန်တော်တို့လာတောင်းထိုင်တာရှိတယ် K30 နဲ့ K30 Ultra ဟို compression လေဟမ်အဲ့ဆက်လောက်ကြမ်းဟုတ်လားဆန်းနေလို့ရတယ်အဲ့အဲ့အဲ့နောက်မှာဖြစ်အဲ့နောက်เนาะကျွန်တော်ได้ช่วยတာ iPhone ဖြုတ်မယ်ဆိုအမြဲတမ်းအနောက်ကဝင်ဖြည့်ရွှေ့ရွှေ့ရဆိုလေညိုမိုင်းလေးတက်လာအောင်ခဏလေးเนาะช่วยလာမင်းတို့ကောင်းတဲ့ငါ iPhone ဖြုတ်မယ်ဆိုမှဟိုမေးရလာလိုက်ဖက်တီးရလာလိုက်နဲ့ငါဒီ iPhone ကဘယ်တော့မှဖြုတ်အောင်အာ iPhone ကဘယ်တော့မှထွက်မပြေဘူးသူကြီး iPhone တွေ့ရကျွန်တော်တနစ်ပတ်လုံးလောင်ရှိနေမှာအဓိကကျွန်တော်ဒီကောင်တွေကကြတော့ဟိုသိရမလားတစ်လနေထွက်လိုက်နှစ်လနေထွက်လိုက်ဆိုရနေတော့ကျွန်တော်တို့ဆွဲပြီးတော့ compression လုပ်ပြရမယ်ဆိုတော့ကျွန်တော်တို့ CEO page က page messenger ကနေရော comment box ကနေရောကျွန်တော်လာမေးတဲ့သူတွေရှိတယ် Gitari S နဲ့ Gitari Ultra နဲ့ဘယ်ဟာပိုကောင်းလဲပေါ့အဲ့ဒီဥစ္စာကိုကျွန်တော်ကတစ်ခါတည်းဒီ Sunday dot မှာ compression လုပ်ပေးခြင်းလို့ကိုယ်လာပြီးတော့ကိုယ်ညီတောင်းတာပေါ့နော် iPhone ကတော့နောက်မှဖြစ်ဟုတ်ပြီဟုတ်ပြီဟုတ်ပြီအားသူလေချာချာအာဆိုတော့လေကိုကျွန်တော်တို့ page ကိုလာမေးတဲ့သူတွေကအများစုက K30S နဲ့ K30 Ultra နဲ့ဘယ်ဟာပိုကောင်းလဲပေါ့အော်သူတို့မေးတာတော့ overall ပေါ့နော်အခုအနေနဲ့ဒီဖုန်းနှလုံးပုံမှာ overall ဘယ်ဟာပိုကောင်းလဲဘယ်ဟာပိုပြီးတော့အာတာလဲဆိုတော့အခုတစ်ချက်တော့ပြောပြပါဦးဆိုတော့ဒီနှစ်ခုပေါ့နော် K30S Ultra ပေါ့ခုန S ဆိုတာလည်းဆက်လို့ရှိရင်မိုးလေအမှန်တော့ S Ultra ပေါ့နော်ဆိုတော့ S Ultra နဲ့ K30 Ultra နဲ့ကိုခုနလိုမျိုးအခုအားလုံးသိကျင်နေတာဆို overall အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့နည်းပြောရတာခက်တယ်ဘာလို့လဲဆိုတော့ဒီဖုန်းနှလုံးလုံးမှာကတည့်ရအားသာချက်အားနည်းချက်ကတပိုင်းစီမှာရှိနေတယ်ဆိုတော့ over all ထပ်ဆိုင်လို့ရှိရင်ကိုတို့ဟို specification တစ်ခုချင်းစီကိုကိုတို့တွားလိုက်တာပို့ပြီးတော့မှအဆင်ပြေမှာပေါ့နော်အဲ့ဒါကျွန်တော်တို့ဟိုအပိုင်းတစ်ခုချင်းစီတွားကြမှာပေါ့နော်ဟုတ်တယ်ဆိုလိုချင်တာဒီလိုပေါ့နော်အာကိုဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့အပိုင်းတစ်ပိုင်းချင်းစီ comparison လိုက်လုပ်ကြမှာလေကျွန်တော်ပထမဆုံးအနေနဲ့ဒီ performance ပေါ့နော်ကျွန်တော်တို့ viewer တွေအများဆုံးသိကျင်နေကြမှာထင်တယ် performance ကိုကျွန်တော်တို့အရင်ဆုံးစလိုက်မယ်ဒီ performance ဆိုတော့ကျွန်တော်တို့ရှိလာတာဒီဘက်က K30S ရဲ့ Snapdragon 865ရဲ့ဒီဘက်က K30 Ultra ရဲ့dimensity 1000 plus ရေရဘယ်ဟာပိုကောင်းလဲပေါ့เนาะကိုအဲ့ဒါလေးတစ်ချက်လောက်ဖြည့်ပေးပါဦးခေဆိုတော့ဒီ865နဲ့ dimensity plus မှာတော့သူက ghost structure တွေကတိဆောက်ပုံကစားတော်တော်လေးကွာတယ်လို့ပြောရအောင်ဟုတ်ဆိုတော့အရင်ဆုံးအခုအနေနဲ့တော့ပြောချင်တာကဒီ865ရဲ့ ghost structure ကိုအရင်ဆုံးပြောချင်တယ်ပေါ့เนาะ ghost structure ဆိုသူရဲ့ SoC ရဲ့ structure လေးပေါ့ဆိုတော့ဘယ်လိုရှိလဲဆိုရှင်သူ့မှာက 2.84 GHz clock ထားတယ်ကိုကတစ်ချောင်းပါတယ်ဘယ်လိုရှိ performance ကိုပေါ့เนาะကို performance 2.84 ကတစ်ချောင်းဘယ်လိုရှိ 2.42 clock ထားတာကသူက3ချောင်းပါတယ်နောက်တစ်ခါတော့ဒီ power efficiency ကိုလို့ခေါ်တာပေါ့ကွာဆိုတော့ power efficiency ကိုကတော့သူက 1.80 clock ထားတဲ့ကိုကသူက4ချောင်းအဲ့တော့ group formation ကိုပြန်ကြည့်မယ်ဆိုလို့ရှိရင် 1.34 ဆိုတော့ total ပေါင်းလိုက်ရင်တော့ group 6ချောင်းပေါ့ကွာ6ချောင်းလို့ပြောရအောင် outer goal လို့ပြောလို့ရတာပေါ့နော်အဲ့ဒါပြီးလို့ရှိရင် group ဒီဘက်က dimensity 1000 plus ကိုလည်းပြန်ကြည့်မယ်ဆိုရင်သူကတော့ရိုးရိုးရှင်းရှင်းပဲသူရဲ့ goal structure ကတော့ 2.6 GHz clock ထားတဲ့ကိုကသူက4ချောင်းပြီးလို့ရှိရင် efficiency ကိုအနေနဲ့ကသူက 2.0 ကသူက4ချောင်းဆိုတော့4ဆိုတော့သူကတော့44ပေါ့နော်44 information formation နဲ့ဆိုတော့သူလည်း6ချောင်းအဲ8 goal လို့ပြောလို့ရတယ်ပေါ့နော်ဟုတ်ပြီဒါလည်းကတော့ဆိုလိုချင်တာ goal structure ဒါလေးတွေတည်ထားတဲ့အနေထားမှာအကိုကဘာလို့သွားပြီးတော့မှ comment လို့ရတယ် benchmark ကိုသွားပြီးတော့မှအကိုက comment လို့ရဆိုတော့ပြီးခဲ့တဲ့အကိုလုပ်ထားတဲ့ comparison ကိုလုပ်ထားတဲ့ဒီ result တွေလည်းကိုကြည့်ကြည့်တော့လည်းဖြစ်လဲဆိုတော့ဒီ K30S နဲ့ Ultra မှာက K30 Ultra မှာက benchmark result မှာရမှတ်တရသူက6သိန်းခွဲနဲ့လေးစင်းခွန်းလောက်ရှိတယ်ဆိုတော့တော်တော်လေးတော့ခွာနော်ခါတယ်နော်ရာမက်ကတော်တော်လေးခွာချက်ရှိနေတယ်ဆိုတော့ဒီဟုတ်ပါပြီဒါကတော့စာအုပ်စာရွက်ပေါ်ကကျွန်တော်ဂိင်းကနန်းနေလို့ကိုလူပြောရမှာပေါ့နော်ကိုလူဒီစာရွက်ပေါ်အဲ့ဒီအရင်ကြီးတွေဟုတ်ပြီတကယ်ကိုလူနေ3ကြီးရဲ့အနေထားမှာလဲ K30S ရဲ့ performance ကတော့ကိုကတော့ပို့ပြီးတော့မှအားရတယ်ဒါအတိတ်သားကြီးပေါ့ခွာချားနေခွာချားမှုနှုန်းကလည်းအတိတ်သားကြီးဆိုတော့ K30S ရဲ့ performance ကတော့ကိုနေနေတော့အားရတယ်တခုရှိတာက heating issue ဘိုင်းမှာတော့ K30 Ultra ကဒီ heating ကိုပို့ပြီးတော့မှK30 S test ဆိုလို့ရှိရင်ပို့ပြီးတော့မှထိန်းထားနိုင်အောင်တွေ့ရပြောချင်တာက K30 S ရဲ့ performance ကောင်းတယ်ဒါပေမဲ့ Ultra နဲ့ရှင်လိုက်ရင်ပူတဲ့အပိုင်းလေးရှိတယ်လို့ပြောရမှာပေါ့နော်အော်ဟုတ်လားကိုအဲ့ဆိုရင် performance မှာ K30 S ကပိုတာပေါ့နော်အာဟုတ်ပါပြီအဲ့ဆိုကျွန်တော်နောက်ထပ်ပါထပ်ပြီးရရှင်ကောင်းမလဲပေါ့နော်ကျွန်တော်ဒီ design နဲ့ build quality တွေရှင်ကောင်းမလားဆိုတော့ညီခဏပြောသလိုပေါ့နော် build quality ကကြတော့ဟိုပြောမလို့ရှိရင်တယောက်နဲ့တယောက်နဲ့အကြိုက်ကမတူဘူးကွာဟိုဆိုလို့ကျွန်တော်အဓိကအတွင်းပိုင်းရဲ့ performance ကိုတော့ကိုလို့ရှင်တာပို့ပြီးတော့မှတော့ကောင်းနေမှထင်တယ်။ဘာလို့ဆိုတော့ design မှာလည်းတခုကကြည့်မယ်ဆိုရင် wide camera မှာဆိုလို့ရှင်တခုကကြည့်မယ်ဆိုရင်၄တောင်ဆိုတော့အခုလိုခုံတစ်ခုံရွေးနေအောင်ကနေရ wide ကြိုက်တဲ့လူရှိတယ်၄တောင်ကြိုက်တဲ့လူရှိတယ်ဆိုတော့ဒီ build quality ကတော့တအားကြီးတော့မရှင်ချင်ဘောနော်အဲ့ဒါကြီးတော့ကိုမရှင်တော့ဟုတ်တယ်နော်အဲ့ဒါလည်းဘာလို့လဲဆိုတော့များသောအားဖြင့် personal preference တွေကကိုစီရှိနေရပါလေဟုတ်တယ်ဆိုတော့ကျွန်တော်တို့ဟို display ပဲလည်းအကောင်းမလားနော် display ဆိုတော့ဒီဘက်က K30S မှာက IPS LCD display ဒီဘက်က K30 Ultra မှာက AMOLED display အဲ့ဒီနှစ်ခုက
บลสาปูบีอ่ะอศีพีมั้ยเบลสาปูบีก้าวมั้ยเลยวะเนาะกูอะไรเดี๋ยวเราเปล่าไปป่ะอืมสรอดีเมโกนเลยอ่ะก้าวเนี่ยสรอนี่เลยเมโกนมากูอ่ะบาผิดว่าเลยสรอก็จี้นี่ได้อยู่เลยเตจาบอกก็ติเลยเปียชุดหลุนจี้ดิยินซินาจี้ LED ดิปูก้าวเนี่ยสรออารมณ์อ่ะตีมิตาแล้วคันมิตาบอกว่า LED สรอเนี่ยกูรู้ก้าวล่ะมั้ยปาล่ะมั้ยเฉ็ดดิอะนี่ตู้มาต้วยปาล่ะมาก็คอนทราคก้าวมั้ยกาลาคอนทราคดิก้าวมั้ยဟုတ်တယ်နော် my situation ကောင်းနေပြီးလို့ရှိရင်ကိုလို LED ဖြစ်တဲ့ကြောင့်မလို့ဒီမလို့တဲ့နေရာရှိဒီမှာ तू ကမိတ်ထားဆိုတော့ဒီကိုလို့ဒီ dark mode တွေပါလေဆိုလို့ရှိရင်လည်း dark ကတော်တော်လေးကို dark ဖြစ်နေတယ်အဲ့တော့အဲ့လို dark ဖြစ်နေခြင်းအားဖြင့်ကဘာတွေကောင်းလဲဆိုတော့ power consumption ကလည်းကောင်းတယ်အဆင်ပြေတယ်ပေါ့ဒါ LED ဆိုလို့ရှိရင်ဒါကောင်းတယ်ဟုတ်ပြီဒါပေမဲ့အခုလို K3S မှာထည့်ထားတဲ့ IPS LCD ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်း तू က industrial leading ဖြစ်တဲ့144Hz ပေါ့နော်refresh rate ပေါ့ကိုလို့ဆိုလို့ရှိရင်144Hz ဆိုတာကိုလို့က gaming phone တွေမှာROG 3တို့ Lenovo Legion တို့မှာပါတယ် 144Hz ကိုသူမကဒီစည်းရန်နဲ့သူထည့်ပေးထားတယ်တစ်ချက်ကလည်းဖြစ်တယ်။အားသင်းကြော်ထဲမှာကျွန်တော်တို့ထည့်ပေးထားတာ။ဆိုတော့ I refresh rate တော့ 144Hz နောက်တစ်ခုရှိတာခုနလိုပေါ့နော်။သူက LED မဟုတ်ဘူးဆိုပေမဲ့ IPS LCD မှာသူမက feature တစ်ခုပါသေးတယ်။ဆိုတော့အကောင့်တော့ပါတယ်ဆိုတော့ကိုတို့ဒီ contact တွေပေါ့နော်။အကိုတို့ကြည့်တဲ့ contact တွေကိုလိုက်ပြီးတော့မှဥပမာအကောက video ကြည့်တယ်။ video ကြည့်ရင် video ကြည့်တဲ့အချိန်မှာသူမထားရမယ်။ refresh rate ရှိ။ဩဟုတ်ကဲ့။အကို gain ဆော့မယ်။gain ဆော့ရင်လည်း gain ဆော့တဲ့အလျောက်ထားမယ် refresh rate ရှိတယ်အဲ့တော့ကိုတို့ browser လုပ်မယ် facebook သုံးမယ် social သုံးမယ်အဲ့အတွက်လည်းသူကပါရှိတော့သူ့မှာသုံးတင်နဲ့ထားတင်နဲ့ refresh rate ရှိဆိုတော့အဲ့သုံးခုလုံးကိုကိုတို့ user တွေအနေနဲ့ကျတော့ငါတို့ရုပ်ရှင်ကြည့်မှမလို့ gain ဆော့ကိုလိုက်ပြီးတော့မှပြောင်းနေစရာမလိုအောင်သူကတစ်ခုထည့်ပေးထားတာ adaptive sense ဆိုတာလေထည့်ပေးထားတော့ auto chain တော့ auto chain မှာကိုသုံးနေတဲ့ပုံမှာကြည့်တော့ auto chain သားမှာဖြစ်တဲ့ကြောင့်မလို့ lcd ဖြစ်ပင်မဲ့လေကိုတို့ကဒီ power consumption ကိုပြန်တွက်မယ်ဆိုလို့ရှိရင်ဒီ refresh rate ဒီ auto rate chain နေမှာဖြစ်တဲ့ကြောင့်မလို့ဒီဘိုင်းလေးကိုတော့ဒါအဆင်ပြေရလို့ဒါပြောလို့ရတာပေါ့နော်အာကိုဟုတ်ပြီဒီဘက်က K3S မှာကသူက 144Hz ပါတယ်ပေါ့နော်ဒီဘက်က K3 Ultra ကရောဟို refresh rate ဘယ်လောက်ပါလဲဗျာဆိုတော့ခုနကကိုပြောရတဲ့ဒီဘက်ကဒီ K3S မှာတော့သူက 144Hz ပေါ့နော်ဟိုဘက်ကတော့ LED နဲ့သူကတော့ refresh rate ကတော့ဘယ်လောက်ထိရလဲဆိုတော့120ထိရတယ်ဆိုတော့သူလည်းမစိုးဘူးပေါ့နော် refresh rate ဒီဘက်ကတော့ပို့ပြီးတော့မှ K3S အနေနဲ့တော့ refresh rate များတဲ့သူတွေခြိုက်တဲ့သူတွေအတွက်ကတော့ K3S ကအဆင်ပြေလိမ့်မယ် LED ပဲလိုချင်တယ်ဆိုလို့ရှိရင်တော့ဟိုဘက်ကဒီ K3 Ultra ပေါ့ညီရအာဟုတ်ပြီကိုအဲ့ဒါဆိုကျွန်တော်ဒီဘက်က K3 Ultra က LED ကိုခြိုက်တယ် 120Hz နဲ့လည်းအဆင်ပြေတဲ့သူတွေအတွက်ဟိုကအကောင်းပဲပေါ့နော်တို့ဒီဘက်က K3S ကကြတော့ဒီ IPS LCD ဆိုလဲရတယ် 144Hz အမြင့်ဆုံး refresh rate နဲ့နောက်ထပ် adaptive sense လဲပါမှဆိုတဲ့သူကတော့ဒီ K3S Ultra ကိုရွေးတင်တယ်ပေါ့နော်ထေချာတာပေါ့ညာအော်ဟုတ်ပြီကိုအဲ့ဆိုနောက်ထပ်ကျွန်တော်တို့ဘာကိုထက်ရှင်အကောင်းမလဲပေါ့နော်နောက်ပြီးဒီဖုန်းတွေကကျွန်တော်တို့ gaming phone လို့လဲနာမည်ခံထားမလို့ကျွန်တော်တို့ကင်မရာကိုရှင်တင်တယ်လို့ထင်တယ်နော်ကိုအကိုကဘယ်လိုသဘောရလဲဆိုတော့ကောင်းတယ်ပေါ့ညာဘာကြောင့်လဲဆိုတော့အကိုတို့ဖုန်းတစ်လုံးမှာကကောင်းမဲ့ချက်တွေ display တွေ performance တွေအပြင်နောက်ထပ်အရေးကြီးတဲ့အပိုင်းကတော့ဒီ camera ဘိုင်းကလည်းတော်တော်များဒါတည်ကျင်ရတဲ့အပိုင်းတွေပဲလေဆိုတော့ camera ဘိုင်းမှာဆိုလို့ရှိရင်ပြောမယ်ဆိုလို့ရှိရင်ခုနကလိုမျိုး performance မှာလိုမျိုး specification တွေနဲ့ဆိုင်လို့ရှိရင်သူကအဓိကကပုံထွက်ကအဓိကပဲဟုတ်ကဲ့ဟုတ်လားဆိုတော့အခုအနေနဲ့တော့ specification တော့သိတော့မပြောချင်တော့ဘူးဒီမှာတော့အဓိကအနေနဲ့ကိုရိုက်ထားတဲ့ဒီနေ့လုံးမှာလည်းကိုရှင်းတော့ဆန်းတော့ကိုရိုက်ထားတဲ့ပုံလေးတွေရှိတယ်ဆိုတော့ပုံလေးတွေတစ်ချက်တော့ကြည့်လိုက်ရအောင်ဟုတ်ကဲ့ဟုတ်ဆိုတော့ကိုတို့ဒီမှာတစ်ချက်ပုံလေးတွေကြည့်ပြီးသွားတော့တွေ့တဲ့အချိန်ပေါ့နော်ဆိုတော့ K3 Ultra မှာကဘယ်လိုဖြစ်နေဆိုတော့ contract ကနည်းနည်းများတယ်ပေါ့နော် contract နည်းနည်းကျွန်တော်လက်ခံစားပုံလေးကြည့်လိုက်ဆိုရှင် contract နည်းနည်းများပြီးတော့မှကိုတို့ဒီ1ဖြစ်တယ်လို့ခံစားရတယ်ပေါ့နော်အဝါရောင်ပဲနည်းနည်းတန်းတာပေါ့နော် 1 ဖြစ်တယ်ဆိုတာဟုတ်ကဲ့ဟုတ်အဲ့တော့ပြောချင်တာနောက်တစ်ခုရှိတာကတခြားကြည့်လိုက်မယ်ဆိုလို့ရှင် situation အနေနဲ့ K3 Ultra မှာကပုံထွက်မှာကနည်းနည်းလေးများဆွဲတင်ထားလို့ဒီခံစားရတယ်တဘာဝမကြောက်ဘူးလို့ခံစားရနော်ကျွန်တော်လည်းကြည့်ရနည်းနည်းလေးဟိုပို့ပြီးတော့over ဖြစ်နေရပါလေ။အရင်လည်းမဟုတ်ဘူးပါ။နည်းနည်းလေးပေါ့နော်။အဲ့လိုလေးတော့ခံစားရတာတခုရှိရပေါ့နော်။ပုံထွက်တွေကမလာဘူးလားဆိုတော့ဒီ K3 Ultra မှာကပုံထွက်ကလည်းလှပါတယ်။မလာဘူးမဟုတ်ဘူးလှ။ဒါပေမဲ့အခုတို့ဒီ K3S ပေါ့နော်။ K3S ကိုကိုတို့ပြန်ကြည့်တဲ့အနေထားမှာတော့ပုံထွက်တွေကဒီ K3 Ultra နဲ့ရှင်လိုက်ရင်ပို့ပြီးတော့မှဘာဖြစ်လဲဆိုတော့ပုံထွက်က K3S မှာက neutral sand နဲ့အပြင်ကအရောင်နဲ့တော်တော်လေးကိုနီးစပ်တယ်လို့ပြောရမှာပေါ့နော်။ဟုတ်ဒီမှာတော့နည်းနည်းတော့ဘာဖြစ်လဲဆိုတော့ဟိုရွေးချယ်ရတာထက်သွားတယ်လို့ပြောရမှာဒီကင်မရာဘိုင်းမှာ
အဲ့တော့ဘုန်းကြီးနဲ့တခုလောက်ဘုန်းကြီးနဲ့တခုလောက်လုံးချင်တာဘလို့ရှိလဲဆိုတော့လက်ရှိကြည့်နေတဲ့ viewer တွေအနေနဲ့ရောကေတတိ S ရဲ့ပုံထွက်တည်ရင်ထက်ဆိုင်လို့ရှိရင်ကေတတိ Ultra ပူကောင်းလားကေတတိ S ကပူကောင်းလားဆိုတော့ကျွန်တော်ဒီနေ့မှာပူလေးတခုလောက်ထားပေးတယ်အဲ့ပူလေးမှာဝင်ရောက်ပြီးတော့မှ Vote ပေးသွားကြပါဦးအာဟုတ်ပြီကိုအဲ့ဒါဆိုကျွန်တော်ဗီဒီယိုလေးတော်တော်မှဝင်ဖို့မဟုတ်ပါဘူးဘုံလိုက်အောင်မယ်လို့ဘုံခိုင်းတာဘူခိုင်းတာမဟုတ်ဘူးပြူဖို့မယ်ကျွန်တော် Facebook page ဖူးတာတွေပါတယ်ပြောတာပါတမျိုးမထင်ပါနဲ့ Okay ဆိုတော့လေကျွန်တော်နောက်ထပ်ဟိုဘက်ထရီပိုင်းလေးကိုကျွန်တော်ထပ်ပြီးဆက်လိုက်အောင်ဘာလို့ဆိုတော့ကျွန်တော်ဒီကြည့်နေတဲ့ viewer တွေလည်းအချိန်လေးတော်တော်လင့်သွားမှာဆိုလို့ပါဆိုတော့ဟုတ်တာပေါ့ညီကဆိုတော့အချိန်လေးတနည်းလေးလင့်သွားမှာဆိုတော့အကူလည်းမြင်မြင်လေးဒါဖြစ်လိုက်တာပေါ့နော်ဟုတ်ကဲ့ဆိုတော့ခုန specification နေအရာတော့ဒီ K3S မှာတော့တူက battery က 5000 mAh ပါတယ် K3 Ultra မှာကတူက 4500 mAh ပါတယ်ဟုတ်ပါပဲเนาะဟုတ်တယ်နှစ်ခုလုံးကတော့ fast charging နေတော့တူတူပဲ sporting ကတော့ပေးထားတာကတော့33 watt fast charging ကို sporting ပေးထားတယ်ပေါ့เนาะဟုတ်ကဲ့ဒါတော့ specification အရာပေါ့အဲဒီမှာအကူတုံးကြည့်တဲ့အနေထားမှာဒီ K3S ကဒီ IPS LCD ဖြစ်ပြီးမယ်ပေါ့เนาะဒီ 5000 mAh ပါတော့ဟုတ်ကဲ့ပါတော့ဒီ LCD လေးဖြစ်နေတဲ့အတွက်ကြောင့်မလို့ power consumption မှာငါပြောမှဆိုရှင် K3 Ultra နေကတိတ်ပြီးတော့မှမသိမြင်ဖြစ်တယ်အားစားမှုတာပေါ့နော်ဟုတ်ကဲ့ဟုတ်ဆိုတော့အဲ့ဒီမှာတခုပြန်ရှိတာက K3 Ultra ကကြတော့ LED နဲ့လည်းဖြစ်တယ်4500လည်းပါတယ်ဆိုတော့အခုထင်တာ LED ရာများပို့ပြီးတော့မှအားဖို့တိစရာအားခံမလားပေါ့ဒီနှစ်ခုပေါ့နော်တိစရာကွာခြားချက်ရှိမလားလို့တွက်ကြည့်ရဲ့အချိန်မှာတုံးကြည့်တဲ့အနေထားမှာကမသိတာဟုတ်လား4500နဲ့ LED ကြတော့လည်းတူပါဖြစ်လို့ဆိုတော့သူ့မှာပါတယ် density 1000 plus ကြောင့်မလို့တူပါဖြစ်လို့ဆိုတော့အားကကျိတ်တယ် density 1000 plus ကလည်းနည်းနည်းတော့ကျိတ်သေးရမယ်နော်ကျိတ်တယ်ကျိတ်တယ်အားလည်းကျိတ်တယ်ဆိုတော့ပြောရင်ထင်သလောက်တင်လာမှာခံလို့ပြောပါမလားဟုတ်ကဲ့ကိုဟုတ်ဟုတ်အဲ့တော့ personal ကိုအနေနဲ့ preference ကပြောချင်တာကဘာရှိလဲဆိုတော့ဟိုအခုရှင်သုံးမယ်နေရဖုန်းနှလုံးကိုတနာရီရှင်သုံးမယ်ရှင်သုံးတဲ့အနေထားမှာဒီ K3 S မှာပါတဲ့ Snapdragon 865နဲ့144Hz ကနေရမယ် performance နဲ့ K3 Ultra မှာတုံးထားတဲ့ LED နဲ့ပြောလို့ရှိရင် Dimensity 1000 Plus ကနေရလာမယ် performance နဲ့ရှင်လိုက်ရင်တော့အခုအနေနဲ့တော့ဟိုတနာရီလောက် dream မှာသုံးမယ်အနေထားမျိုးဆိုတော့အခုတော့ကောင်းတာတော့သုံးချင်တာပါဖော်မန့်ကောင်းတာတော့ပိုတုံးနေတာပေါ့နော်။ဟုတ်တာပေါ့။ဒါလူတိုင်းကလည်းပြောမှဆိုလို့ရှိရင်ပိုကောင်းတာပဲ။တုံးနေကြတာပဲ။ဒါဆိုဈေးတန်းကလည်းသူတို့ကအတိတ်မတိတ်မရင်းဆိုတော့အခု personal ဒီ preference ကပြောရမယ်ဆိုလို့ရှိရင်တော့အခုအနေနဲ့တော့ K3 S ကိုပို့ပြီးတော့မှတော့ကိုတော့အားရတယ်လို့ပြောရမယ်။အာ K3 Ultra မှာတော့တိတ်တော့ဒီဘိုင်းလေးမှာတချို့ဘိုင်းလေးမှာတော့ကိုနေတိတ်တော့အားမရအောင်မထိမိဘူးလို့ပြောရမှာပေါ့နော်။ဆိုတော့လူတွေလိုရှိတယ်။ခုတော့ K3 S ဖြစ်သွားပြီပေါ့လေ။အရင်ကကျတော့ K3 Ultra လေးကတန်နေလေးပါလေ။ဟမ်ဆိုတော့ဟုတ်တာဝန်ကြီးကဘာလို့လဲဆိုတော့ကိုရီးယားအမြဲတမ်းတော့ up to date သွားနေတာဆိုတော့လက်ရှိတော့ K3 S ကိုပို့ပြီးတော့မှသဘောကျတယ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ဟုတ် Okay အဲ့ဒါဆိုကျွန်တော်ဒီ K3 S နဲ့ K3 Ultra comparison မှာ K3 S ကဝင်တာဖြစ်သွားတယ်လို့တော့ပြောလို့ရမှာပေါ့နော်ဟုတ်တယ်ကြီးကဆိုတော့ရှင်းကြည့်လိုက်ကွာကြီးခုနကပြောလို့ဈေးတန်းချင်းအဖြစ်ကလည်းနှစ်ခုကတိတ်တော့မကွာမကွာပဲနဲ့အခုပြန်တွေးကြည့်ပေါ့ကိုနှံ့ပြောသလို performance ပိုကောင်းတာကိုမရချင်ဘူးလားလူတိုင်းကတော့ဈေးနှုန်းမကွာရင်တော့ performance ပိုကောင်းတာရချင်တာပေါ့အဲ့တခုရှိတာကရွေးချင်စရာဒီမှာရွေးချင်စရာတခုရှိတာပါလား LCD နဲ့ LED နှစ်ခုကတော့ရွေးချင်စရာဖြစ်ဖြစ်ဖြစ်ရမှာဖြစ်ဖြစ်နေပါတော့ဆိုတော့ကိုယ်နေနေတော့ performance အနေနဲ့တခြားအားလုံးကိုချုံမှု overall အနေနဲ့ဆိုရင်တော့ကိုကတော့ K3 S ကိုတော့ဝင်တာနေနဲ့ကိုတော့ပေးချင်တာဟုတ်ပါပြီ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီ comment ပေါ့မှာကိုကျွန်တော် message ပေါ့မှာကိုလာပြီးတော့တောင်းဆိုနေကြဖြစ်တဲ့ကျွန်တော် K3 S နဲ့ K3 Ultra comparison လေးကိုတော့ကျွန်တော်တို့ဒီနေရာပဲဒီနေရာမှာပဲကျွန်တော်တို့လုတ်ပေးခဲ့လိုက်ပါပြီနောက်ထပ်comparison တွေမှာလည်းကျွန်တော်တို့ဘယ်ဖုန်းနေနဲ့ဘယ်ဖုန်းနေကျွန်တော်ရှင်းပေးသွားအောင်မလဲအဲ့ဒီဥစ္စာကျွန်တော်အောက်က comment တွေမှာလွတ်လွတ်လပ်လပ်ဝင်ရောက်တောင်းဆိုသွားလို့ရပါတယ်လို့ပြောနေတယ်ပဲအဆုံးထိကြည့်ပြီးတဲ့တယောက်ချင်းစံကိုကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအထူးတင်ပါတယ် iPhone 12ဖြုတ်ရင်လာမနောက်နဲ့နော်နောက်ထပ်တယောက်လာအောင်